ဒီဓာတ်ပုံတွေကကျွန်တော်ရဲ့မျက်နှာကိုဒီဓာတ်ပုံမှာအစားထိုးဖို့အတွက်အချိန်စက္ကန့်ပိုင်းပဲလိုပါတယ်ဒါကို AI နဲ့ face swap လုပ်တယ်လို့ခေါ်ပါတယ်ဒီနေ့မှာတော့မိတ်ဆွေတို့ကိုယ်တိုင်လိုက်လို့ရတဲ့အလွယ်ကူဆုံးနည်းလေးကိုပြပြပေးပါမယ်ဆိုတော့ဒီဗီဒီယိုက deepfake AI နည်းပညာအကြောင်းပဲဖြစ်ပါတယ်ဒါပေမဲ့ဒီဗီဒီယိုက educational content တာဖြစ်ပါတယ်ကြီးထွားလာတဲ့ AI နည်းပညာတွေကိုကျွန်တော်တို့နိုင်ငံသားတွေနောက်ကျကြံမနေခဲ့ရအောင်တင်ပေးရခြင်းဖြစ်ပါတယ်ဒါကြောင့်ကောင်းတဲ့နေရာတွေမှာသာအသုံးချဖို့နဲ့မကောင်းတဲ့နေရာတွေမှာအသုံးမပြုဖို့တောင်းဆိုချင်ပါတယ်ကျွန်တော်တို့အနေနဲ့ဒီလိုမျိုးကိုယ့်ရဲ့မှာရုပ်ကိုဓာတ်ပုံတစ်ပုံမှာအစားထိုးတော့မယ်ဆိုရင်ကျွန်တော်ပြောတဲ့ AI ကိုအသုံးပြုရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကနီးလန်း2မျိုးနဲ့ပြပြပေးပါမယ်ပထမတစ်ခုကတော့ကျွန်တော်တို့ application ကို download ဆွဲစရာမလိုဘဲနဲ့လုပ်တဲ့နည်းဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ application ကနေတစ်ဆင့်သွားလုပ်တဲ့နည်းလေးဖြစ်ပါတယ် okay ပထမဆုံးတစ်ဆင့်အနေနဲ့ကျွန်တော်တို့ application မပါဘဲနဲ့ပေါ့နော်လုပ်တဲ့နည်းလေးကိုပြပြပေးမယ်ဒါကတော့ကျွန်တော်တို့website မှာသွားလို့မှာဖြစ်ပါတယ်။ရင်ဆုံးကျွန်တော်ကတော့ Chrome browser ကိုသုံးပါတယ်။ Chrome browser လေးကိုတစ်ချက်ဝင်လိုက်ပါ။ကျွန်တော်တို့အနေနဲ့ဒီမှာ Remaker AI ဆိုပြီးရိုက်ရှာရမှာဖြစ်ပါတယ်။ Remaker AI ဆိုပြီးထိတ်ဆုံးမှာတွေ့ပါတယ်။တကယ်လို့မိတ်ဆွေတို့ကထိတ်ဆုံးမှာမတွေ့ဘူးဆိုရင်ဒီ logo လေးနဲ့ဒီ Remaker AI ဆိုတဲ့ဟာလေးကိုမှတ်ပြီးတော့အောက်လေးတွေ search ချရင်လည်း search ချပြီးရှာကြည့်ပါ။ဒီ website လေးတွေကိုဝင်လိုက်ပါ။ဒီ website ကိုသုံးရတာအရန်ရိုးရှင်းပါတယ်။ account လည်းဖောက်เสียရမလိုပါဘူး။ဆိုတော့ပထမဆုံးဒီ website လေးတွေရောက်သွားပြီဆိုရင်တော့အောက်လေးနည်းနည်း search ချပြီးတော့ဒီမှာ face swap now ဆိုတာလေးရှိပါတယ်။အဲ့ဒါလေးကိုနှိပ်လိုက်ပါအဲ့ဒါပြီးရင်တော့ကျွန်တော်ဒီဘက်အဆင့်ကိုရောက်သွားပြီးတော့ဒီမှာသူအခွက်ကလေးနှစ်ခွက်ပေါ့နော်ပထမတစ်ခွက်ကတော့ကျွန်တော်တို့ရဲ့မှဒါ main ထားမဲ့ဓာတ်ပုံကိုထည့်ပါနောက်တစ်ခုကတော့ကိုပြောင်းကျင်တဲ့ကိုယ့်ရဲ့မှရုပ်ကိုထည့်ပါဆိုပထမဆုံးကျွန်တော်ရဲ့ဓာတ်ပုံတစ်ပုံကိုထည့်လိုက်ပါမယ်ကျွန်တော်ကတော့ထားပါတော့ဒီမှာ Superman ပေါ့နော် Superman ပုံထည့်လိုက်မယ်ပြီးရင်တော့ done လေးနှိပ်လိုက်ပါမယ်နောက်တစ်ခုကတော့အောက်ကအခွက်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့ရဲ့မှကိုယ့်ရဲ့ဓာတ်ပုံကိုထည့်မယ်ဆိုလဲကိုယ့်ရဲ့ရုပ်ကိုရှင်းရှင်းလင်းလင်းမြင်ရတဲ့ portrait ဓာတ်ပုံကိုထည့်ပါအဲ့ဆိုကျွန်တော်ကကိုယ့်ရုပ်ကိုဒီလိုမျိုးထည့်လိုက်မယ်ပေါ့နော်ကျွန်တော်တို့ Mr Bean ပုံလေးထည့်ပေးလိုက်ပါမယ်ပြီးရင်တော့ swap ဆိုတာလေးကိုနှိပ်လိုက်ပါဒီလိုမျိုးလေးအဝိုင်းလေးလည်နေပြီဆိုရင်တော့ခဏလောက်စောင့်ပေးပါခဏလောက်နေရပါလိမ့်မယ်ဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ဒီ Superman ဓာတ်ပုံလေးရပါတော့ဒါ Mr Bean ရုပ်ကြီးနဲ့ဖြစ်သွားပြီပဲဖြစ်ပါတယ်တော်တော်လေးကိုတူပါတယ်တကယ်လို့ဒါလေးကို download ဆွဲချခြင်းနဲ့ဆိုရင်တော့ download လေးကိုနှိပ်ချလိုက်ပါဒီပေါ်မှာ download လေးဆွဲပြီးသွားပြီဖြစ်ပါတယ်ဒါကတော့ကျွန်တော်က website မှာသွားလုပ်တာဖြစ်ပါတယ်ဒီ website မှာကျွန်တော်တို့က free သုံးလို့ရပါတယ် free ကိုမှသုံးတာများသွားပြီးရင်တော့သူကlogin ဝင်ခိုင်းနေပေါ့နော် account ဖောက်ခိုင်းပါတယ် login on science ဆိုထိတ်ကဟာလေးနှိပ်ပြီးတော့ကျွန်တော်အနေနဲ့ဒီအောက်က continue with Google ဆိုတာလေးကိုနှိပ်ပြီးတော့ကိုယ့် Google account တစ်ကောင်နဲ့ login ဝင်ပေးလိုက်ပါဒါဆိုရင်ရသွားပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်တို့ application ကိုသုံးပြီးတော့လုပ်ပါမယ်ဒီ app လေးဖြစ်ပါတယ်ဒီ app လေးကိုကျွန်တော်တို့ Google Play Store မှာသွား download ဆွဲလို့ရပါတယ်ကျွန်တော် Google Play Store ကိုသွားလိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့ဒီမှာ face tool2 ပေါ့နော် face 2 AI ဆိုပြီးရိုက်ရှာပါပြီးတော့ဒီထိတ်ဆုံးမှာရှိတဲ့ဒီဟာလေးဖြစ်ပါတယ်ဒီ app လေးကိုသုံးတဲ့နေ့ကကျွန်တော်ရှေ့ကဗီဒီယိုမှာလည်းကျွန်တော်ပြပြပေးခဲ့ပါတယ်ဟုတ်ကဲ့ပါဒီ app လေးကို install တင်ပါဟုတ်ကဲ့ပါဒီ app လေးရပြီဆိုရင်တော့ဝင်လိုက်ပါဒါပြီးရင်တော့ allow မဲ့နှိပ်ပြီပါဟုတ်ကဲ့ပါဒီ app လေးတွေရောက်ပြီဆိုရင်တော့ဒီအောက်တောင်းကအပေါင်းလက္ခဏာလေးနှိပ်ပါပြီးရင်တော့ကျွန်တော်တို့ start swapping face ဆိုတာကိုနှိပ်ပါအဲ့ဒီမှာကိုယ့်ရဲ့မှာselect your selfie image ပေါ့နော်ကိုယ့်ရုပ်ကိုထည့်ရမယ်ပေါ့နော်ကိုယ့်ရုပ်ကိုထည့်ရမယ်အဲ့တော့ selfie ဖြစ်တဲ့အတွက်ကျွန်တော်တို့ကကိုယ့်ရုပ်ကိုရှင်းရှင်းလင်းလင်းပြပြသားသားမြင်ရတဲ့ portrait ဓာတ်ပုံလေးကိုထည့်ပါ select from photo ဆိုတာလေးကိုနှိပ်ပါ gallery လေးကိုနှိပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ set ထဲမှာရှိတဲ့ကျွန်တော်ဒီ Mr Bean ပုံလေးပဲကျွန်တော်ထည့်ရွေးလိုက်ပါမယ်ပြီးရင်တော့နောက်တစ်ခုပေါ့နော် select your target image or video ပေါ့ဒါကျွန်တော်တို့ replace လုပ်ချင်တဲ့ဓာတ်ပုံပေါ့အဲ့ဒါနှိပ်လိုက်ပြီး select from photo နှိပ်ပါပြီးရင်ခုနအတိုင်းပဲကျွန်တော်ကဒီကတော့ကျွန်တော်ကသောပုံလေးနှိပ်ပါမယ်ဒါပြီးသွားပြီဆိုရင်တော့ Mr Bean ရဲ့မရုပ်ကဒီဘက်ကိုရောက်တော့မှာဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါပြီးရင်တော့ကျွန်တော်တို့ဒီမှာ enhance face ဆိုတာကိုနှိပ်ပါဒါပါပဲပြီးရင်တော့ကျွန်တော်တို့ start swapping face ဆိုတာလေးကိုနှိပ်ချလိုက်ပါခဏလောက်စောင့်ပေးပါခဏလောက်နေရပါလိမ့်မယ်ပြီးရင်ဒီဘက်လေးမှာလည်းခဏလောက်စောင့်ပြီးရပါလိမ့်မယ်โอเคဒါဆိုရင်ဒီမှာမှန်ချစ်လေးရသွားပြီဖြစ်ပါတယ်ဒါဆိုကျွန်တော်ကိုယ့်ရဲ့မှာ result ကိုကြည့်ချင်တာလေးနှိပ်လိုက်ပါပြီးရင်ဒီမှာပေါ့နော်နှိပ်ချလိုက်ပါရုပ်ကတူပါတယ်ဟုတ်ကဲ့ပါကျွန်တော်အခုပြပြပေးခဲ့တဲ့ AI tools တွေကိုမိတ်ဆွေတို့အနေနဲ့ကောင်းတဲ့နေရာမှာပဲသုံးချဖို့ကျွန်တော်တိုက်တွန်းချင်ပါတယ်မကောင်းတဲ့နေရာမှာမလုပ်ပါနဲ့လို့ကျွန်တော်တောင်းဆိုချင်ပါတယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးခဲ့ပါ comment မှာလည်း okay လို့ရေးခဲ့ပါကျွန်တော်တို့ idea knowledge share မှာလေ့လာနိုင်တဲ့ online သင်တန်းအနေနဲ့ရယူနိုင်တဲ့ service တွေကိုဒီ video description မှာရေးပေးထားပါတယ် IDK online class နဲ့ IDK digital ဆိုတဲ့ Facebook page တွေမှာလာရောက်အနံ့နိုင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် bye bye